ถ้าไม่เสร็จเลยคุณในเอวิลาสเปียร์นี่จาราวินี่มันก็จะมาบูดเซ็ตตัวลงมาเช่นสกาวซีเนสุนีบูจะไม่ใช่บูโลเคียนยูถ้าลองเบียร์สูไลเดตเดนสกาวซีเอานี่ตัวเร่เมียวริมยูกูเซ็ตไม่ส่งต้นมาไปยิ่งสนับยาไว้พิลงในตัวเร่กูแต่ถ้าคันตัวเร่อุตส่าห์มีสูเร่เดนป่าวเองอาชาเซ็ตวันซ่าเสียเดนเด็กกูเดินจะไปตัวมาพิบาร์เช่นเซ็ตอาณาจักรสันนิโกเชนียามาพิลูสกาวซีเนสกาเบียร์สูยันลงว่าไม่ใช่จังเสียนาชินสนิทเป็นจามาตาสุนียาไม่กี่สายมีอากูเปลือยตัวมาพิจารณาเกี่ยมมีตาสียงเคียนยูเปลือยสกุลชิดูประตูสอดนี่ก็เปลือยใจเลยไปเลยแล้วดีแต่งานยินดีอยู่หามาแล้วเนี่ยชาสกังสุดจะพูดว่าชาวยาจ้าสกังสุดจะเลือกไปยังเคียนยูเนี่ยสกังสุดจะสุนีมุ่งเปลือยเกจังว่าได้พิจารณาเป็นมีชีวิตเลยปะเคียนยูยังจะบอกท่าอาเมียนยาประตูสอดนี่ก็จะพูดเกิดดูเช่นนั้นว่าท่านเราอดีตเป็นเช่นพิบารินแห่งนี้เนี่ยเป็นตัวพี่ส่วนนี้ที่รีบไปลาพี่เสียมลูกที่เชียงมาพามากิโอมาใส่เวทีลุลงอยู่ที่ตัวกูฉันนอนดูละครนมยาโรกูเชียงพูเวชีเอ็ดีเสออาณาเชียงสันนิการมาเชียงฉันนอนดูตัวเล่เล่เนี่ยเปลี่ยนแค่นี้ยามีเอราจังตีพี่เอ็ดีลาบีสกับพี่จะยังสูเรตุรีกูฉันนอนดูพามาไม่พี่เชียงลูกแต่พี่ไม่รู้เสียเลยไม่รู้บุลูกไม่รู้สอดนี่กับพี่ว่าเลยเป้เชียงมาสกับพี่ยามเลยสูยันฉันนอนดูตีเอ็ดีเชียงจังนกูหากูส่งพี่เมลีแต่คู่เวชียาก็คู่กับกุลวามะลูกกูกูสับบีลงไหมเบี้ยเสียชีเฉิงจามาสกาเบี้ยไหมตุรุการอบเบี้ยมาเวลีบาบิลุเลสุยันที่ได้ป่วยกูตุรุได้เนียมหูแต่แกได้เนียก็จะนอรุเอราจามุลุจะนอรุอติสงมาลุปรุสอดนิกาสุบาเรยาวริมยมาละตลอดพี่ปอนี่เอกิสานเนปตะบีสิกาวจีเนคยันยูอาจาสุนุมุชิเกบีทบอตุนิจายาเกเรลูวาราพยามุมยานเนปตะบีปรุสอดนิกามะห้องมันจังเบียวสุกาสิกาวจีกาตุยเคยันลูซามุตาพยาจังเชมยาบาเรเอราจังมุลุทีลูทบอตุนิจัดดีสุราจันโนเบียวบิดาสิกาวจีเนสกาเบียวเสียจังอุมชิวสิอาณาเชนสเนปิวจามาเวนาวสบีสุนุยามะฮาริสุนุเมเอราจังทีลูพยานีเรฮาริกาลงวะเมมูทีลูทวนีเดเดเรนิกาสิกาวจีกาพยานไลเดเดเรนดิเวพยาเตลงวะเมพยานายมาอูทีกาลามาลูปรุสอดนิกาเปียวบาเรพามีสตุบันยาอะเยเนปัตตะบีปรุสอดนิยาชิมยายาพามีสตุบันยาโกซีซิจินมะปုံติญจินลงงานเซมยาชีดอเลอโซบาสตุบันยาเยอัตตะอเนยะลงจงมูโกอูซาเปเรคยันยูกามูวาระไขมาซวาชิงเนจังเปียวบาเรကျွန်တော်တို့လက်ထဲမှာရှိရဲလက်နဲ့ချလာတဲ့မိသားစုတွေအပါအဝင်အကုန်လုံးပေါ့အဲ့ဒီ638ယောက်အဲ့ဒီလူတွေကိုလည်းညှိနှိုင်းပြီးပြန်ပို့မယ်ဆိုတဲ့တရင်ကြီးကလည်းဘာမှန်းကိုမသိဘူးထွက်လာတယ်ထွက်လာတာအပြင်ကျွန်တော်တို့ကိုပြန်ပြီးတော့အပြစ်ဖို့တာလည်းရှိသေးတယ်ကျွန်တော်တို့မလွတ်လွတ်ဒီလူတွေဘာမှပြန်ခွင့်မရဘဲနဲ့လင်းရင်ပြန်ကြီးကဟောင်းလောင်းပြန်သွားရတယ်ဆိုပြီးဖြစ်လာပြန်ရောအဲ့ဒါကြောင့်မလို့မနေ့ကစပြီးတော့ကျွန်တော်ကအထူးသဖြင့်မီဒီယာလောကကိုထိတွေ့ပြီးတော့လုံးဝမဟုတ်ရပါကြောင်းကျွန်တော်တို့မူပေါ်လစီအရာဒီလိုခိုင်ခိုင်မာမာယက်တည်ရဲ့အထူးတစ်ဖြစ်လူသားချင်းစာနာထောက်ထားမှုအပိုင်းမှာခိုင်ခိုင်မာမာယက်တည်တဲ့အဖွဲ့အစည်းဖြစ်တာနဲ့အညီအထူးတစ်ဖြစ်ကရင်အမျိုးသားလွတ်မြောက်ရေးတပ်မတော်ရဲ့ကျင့်စဉ်နဲ့ကျင့်ဝတ်တွေထဲမှာတကယ်အလေးအထားဆောင်ရွက်နေတဲ့အပိုင်းတွေကလည်းခေတ်ကာလကြာလာပါပြီအဲ့ဒါအပြင်နိုင်ငံတကာမှာလိုက်နာကျင့်သုံးအပ်တဲ့အပြည်ပြည်ဆိုင်ရာလူသားချင်းစာနာထောက်ထားတဲ့ဥပဒေရောစတုံမန်ဥပဒေတွေရောကျွန်တော်တို့အသေးချာကိုလိုက်နာပါတယ်ဆိုတော့ကိုတေချာရှင်းပြတယ်လို့ဘဒိုစောတော်နီကပြောပါတယ်စတုံပန်းများရဲ့အသက်ရှင်ရက်တည်ရေးများစွာအရေးကြီးတယ်လို့လည်းပြည်သူများဘဒိုစောတော်နီကအတည်ပြုထားပါတယ်သူတို့ရဲ့လုံခြုံမှုဆိုတာအရင်အရေးကြီးတယ်တစ်ချိန်လုံးကကိုယ့်ရန်သူဖြစ်ခဲ့တဲ့တူတောင်မှပဲကိုယ့်လက်ထဲမှာအညံ့ခံတဲ့အရှုံးပေးရဲ့အေးအေးဆေးဆေးနေပြရစီဆိုတဲ့ဟာမျိုးဖြစ်လာပြီဆိုရင်ကျွန်တော်တို့ကအဲ့ဒီလမ်းအတိုင်းပဲတက်တက်မတ်မတ်သွားဖို့ရှိတယ်အဲ့ဒါကြောင့်ဘာမှစိုးရိမ်စရာမရှိပါဘူးလို့ကျွန်တော်ပြောပြရစီလို့ပဒုစောတော်နှီးကပြောပါတယ်။နောက်ထပ်ဒရင်တပုတ်အနေနဲ့မြဝတီမြို့အနီးမှာနှစ်ဖက်တိုက်ပွဲတွေပြင်းထန်လာတယ်လို့လေကြောင်းတိုက်ခိုက်မှုပါရှိလာတာကြောင့်မြို့ခံတထောင်ကျော်ဟာဧပြီလ10ရက်နေ့မနက်ပိုင်းကစပြီးမဲဆောက်ဘက်ကိုထွက်ပြေးနေရတယ်လို့မြဝတီမြို့ခံတွေကပြောပါတယ်။ဧပြီလ9ရက်နေ့ကစပြီးတညလုံးနှစ်ဖက်တိုက်ပွဲတွေဖြစ်နေတာကြောင့်ဧပြီလ10ရက်နေ့မနက်ပိုင်းကစပြီးမြဝတီမြို့ပေါ်ကဒေသခံတွေထိုင်းဖက်အချမ်းသွားကြပြီလို့လုံခြုံရေးအရအမည်မဖော်လိုတဲ့မြဝတီမြို့ခံတဦးကပြောပါတယ်။အရင်ကဆိုတရားမှသွားတဲ့သူက100ကျော်လောက်ပဲရှိတယ်။ဒီမနက်ပိုင်းမှာ1000ကျော်လောက်အထိရှိတယ်။တိုက်ပွဲဖြစ်မှာစိုးရင်ကြတာပေါ့။မဲဆောက်ဘက်အချမ်းကနီးစပ်ရာဆွေမျိုးတွေအတိတွေရှိရာသွားကြတာလို့သူကဆိုပါတယ်။မြဝတီမြို့နဲ့နှစ်မိုင်အကွာမြို့ဆောင်တပ်ဖြစ်တဲ့ခြေလင်တပ်ရင်းခလာရ295ကို KLNA PDF ပူးပေါင်းတပ်တွေ AP လ9ရက်ကစပြီးထိုးစစ်ဆင်တိုက်ခိုက်နေတယ်လို့စစ်ကောင်စီတပ်ကလည်း၄ကြောင်းတိုက်ခိုက်မှုတွေလုပ်နေတယ်လို့ဆိုပါရယ်
ဒေချောင်းကနေဘုံကျဲတိုက်ခိုက်မှုကြောင့်ခါလရ295အနီးမှာရှိတဲ့စိမ့်လက်မြိုင်အဝေးပြေးကောင်းဝင်းအနောက်ဘက်ခြမ်းမှာနေနေမီးလောင်ပျက်စီးခဲ့တယ်လို့လည်းမြောက်ရီမြို့ခန့်တွေကပြောပါရယ်မြောက်ရီမြို့ဟာခရိုင်အဆင့်အုပ်ချုပ်ရေးမြို့ဖြစ်ပြီးအေပီလာ၈ရက်နေ့ကတည်းကဌာနဆိုင်ရာရုံးတွေမှာလူမရှိတော့တလို့အပြင်မှာလူသွားလာခွင့်တွေလည်းကန့်တတ်ထားတယ်လို့ဆိုပါရယ်နောက်ထပ်တဲ့တဲ့ပုံအနေနဲ့မန္တလေးမြို့ပတ်လမ်းအရှိပဲရေတကွန်တောင်ကောက်ကွင်းလမ်းတစ်လျှောက်မှာဖွင့်ထားတဲ့စားတောင့်စာရီ30ခန်းကိုလေမီပေါ်မှာတခြားနီ30ခွင့်မလျှောက်ထားပဲဖွင့်ထားတာကြောင့်ဆိုပြီးအေပီလာ6ရက်နေ့ကစဖျက်သိမ်းလိုက်တယ်လို့ဒေတာခန်လေးနဲ့ဆိုင်းမိုင်ရှင်လေးကဒီနေ့ပြောပါရယ်စားတောင့်ဆိုင်စုစုပေါင်း34ဆိုင်ရှိတဲ့အနှံ့အခြားနီ30ခွင့်မလျှောက်ထားပဲဖွင့်ထားတဲ့ဆိုင်30ခန်းကိုအေပီလာ5ရက်နေ့နောက်ဆုံးထားပြီးဖျက်သိမ်းခိုင်းတာလို့ဆိုပါရယ်တခြားနေ3ဆွဲခွင့်လျှောက်ခဲ့ပေမဲ့မရခဲ့တာကြောင့်အခွန်တွေအမြဲပေးပြီးဖွင့်ထားခဲ့တာလို့လုံခြုံရေးအရာအမည်မဖော်လိုတဲ့စားတောက်ဆိုင်ပိုင်ရှင်တို့ကပြောပါရယ်ကျွန်တော်တို့လည်းဒီလိုပဲရည်တည်ခဲ့ကြတာတခြားနေ3ဆွဲခွင့်လျှောက်တော့လျှောက်တယ်မရကြတာကျွန်တော်တို့ဘက်ကအခွန်လည်းအမြဲတမ်းဆောင်နေအစိုးရကိုလည်းမြေနစ်နာချင်းငွေဆိုပြီးပေးလိုက်တာစီပင်လိုင်စင်ခွန်လေးဆိုလည်းကျွန်တော်တို့အမြဲတမ်းမှန်မှန်ကန်ကန်ပေးခဲ့တယ်လို့သူကဆိုပါရယ်လက်ရှိမှာကိုရိုင်းမဖြတ်သိမ်းနိုင်တဲ့စားတောက်ဆိုင်တချို့ကိုအထွေထွေအုပ်ချုပ်ရေးဦးစီးဌာနဝန်ထမ်းအနေနဲ့စစ်ကောင်စီအဖွဲ့ဝင်တွေကစက်ရန်ရားတွေနဲ့ဖြိုချနေတယ်လို့ဆိုပါရယ်စစ်ကောင်စီဘက်ကအတိပေးအကြောင်းကြားစာထဲမှာတော့အဲ့ဒီစားတောက်ဆိုင်တွေဟာလေကွင်းတွေပေါ်မှာအဆောက်အုံအခိုင်အမာဆောက်လုပ်ထားပြီးစီကံတမတ်ချက်တွေနဲ့မကိုက်နေရကြောင်းဖြတ်သိမ်းခိုင်းတာလို့ပါရှိပါရယ်စားတောက်ဆိုင်အများစုကိုတရုတ်လုပ်ငန်းရှင်တွေပိုင်ဆိုင်ကြပြီးလာရောက်လည်းပဲစားသုံးသူတွေနဲ့စီကားတဲ့နေရာဖြစ်တယ်လို့ဒေတာခန်တွေကပြောပါရယ်2010ပြည့်နှစ်ကလည်းအဲ့ဒီလမ်းတစ်လျှောက်ကစားတောက်ဆိုင်တွေကိုဖယ်ရှားပေးဖို့လှုံ့ဆော်ခဲ့ပေမဲ့ဆိုင်းမန်ရှင်တွေဘက်ကတွားရောက်ညှိနှိုင်းခဲ့တာကြောင့်ဖယ်ရှားမခံရဘူးလို့ဆိုပါရယ်ပသိမ်ကြီးမြို့နယ်နန်းဦးလွင်အုပ်စုကရွာတွေမှာလည်းပြီးခဲ့တဲ့ရက်ပိုင်းကစပြီးလျှက်စစ်တပ်အားလိုင်းနဲ့မလွတ်တဲ့နေအိမ်600ကျော်ကိုစစ်ကောင်စီဘက်ကဖယ်ရှားတာတွေလှုံ့ဆော်ခဲ့တယ်လို့ဒေသခံတွေကပြောပါရယ်နောက်ထပ်တဲ့တဲ့ပုံအနေနဲ့လွိုင်ကော်မြို့အဝင်အထွက်လမ်းမိုင်းတချို့ကို AP 10ရက်နေ့မှစပြီးခေတ္တပိတ်မှာဖြစ်ကြောင်းကရင်နီတပ်ပေါင်းစုကယမန်နေ့ကထုတ်ပြန်လိုက်ပါတယ်။တစ်လေးလုံးစစ်စေရေးမှာဖြစ်ပေါ်လာတဲ့နောက်ဆက်တွဲကိစ္စရပ်များအပါအဝင်လုံခြုံရေးအရာလွိုင်ကော်ဒီမော့ဆိုကုန်စည်စစ်စစ်နေတဲ့အမှတ်1ဂိတ်ပန်းကန်းဂိတ်လမ်းပိုင်းကို AP 10ရက်မှ30ရက်နေ့အထိယာယီပိတ်ဆို့ထားမယ်လို့အတည်ပြုထားပါတယ်။လမ်းပိတ်တာတော့ AP 6ရက်နေ့ကတည်းကလို့သိရတယ်။ဘာကြောင့်လဲတော့မပြောတတ်သေးဘူးလို့လွိုင်ကော်မြို့ခံတဦးကပြောပါတယ်။ယခုထုတ်ပြန်ချက်ကိုလွိုင်ကော်မြို့ခံချေးရွာအုပ်စုများမှပီတူလူတို့အနေနဲ့လိုက်နာပေးရန်လဲကရင်နီတပ်ပေါင်းစုကမေတ္တာရက်ခံထားပါတယ်။တိုက်ပွဲကတော့လွိုင်ကော်မှာနေစဉ်လိုလိုရှိနေစေပဲ။ကျန်တဲ့စစ်ရေးအခြေအနေကတော့လောလောဆယ်ပြောမရသေးဘူးလို့ကရင်နီပူပေါင်းတပ်ဖွဲ့ဝင်တဦးကပြောပြပါတယ်။ဂျမန်နဲ့နိုဝင်ဘာ17ရက်နေ့ကစတင်ခဲ့တဲ့ကရင်နီပြည်နယ်တစ်လေးလုံးစစ်စင်ရေးတွင်မဲဆက်ဒီမော့ဆိုရွာတစ်ရှားတော်နဲ့မော်ချီမိုးပြေနန်းဖဲကုံစတဲ့မြို့ခုနှစ်မြို့ကိုတော်လန်ရေးတပ်ဖွဲ့များမှထိန်းချုပ်ထားကြောင်း KNDF ကမက်လာနောက်ဆုံးပတ်မှာထုတ်ပြန်ထားပါဗျ။ထို့အတူလွိုက်ကော်ဒီမော့ဆိုဖာဆောင်ဖရူဆိုဘောလက်ခဲဖဲကုံမဲဆက်နဲ့ရှားတော်မြို့များရှိစစ်ကောင်စီတပ်စခန်းစခန်းကုန်65ခုကိုတင်ပိုက်ထားကြောင်းသိရှိရပါဗျ။နောက်ထပ်တဲ့တဲ့ပုံအနေနဲ့ကရင်ပြည်နယ်ထိုင်းမြန်မာနယ်စပ်မြဝတီမြို့မှာစစ်ကောင်စီတပ်များနဲ့ကရင်လက်နက်ကင်ပူးပေါင်းတပ်တို့ကြားမက်လာ၉ရက်နေ့တွင်တိုက်ပွဲပြင်းထန်ခဲ့ပြီးနောက်ထိုင်းစစ်တပ်ကနယ်စပ်တစ်ချောင်းကင်းလဲ့နေကြောင်းထိုင်းတရင်ဌာနများတွင်ဖော်ပြထားပါတယ်။ထိုင်းမြန်မာနယ်စပ်ရှိတောင်ရင်မြစ်ကမ်းတစ်ချောင်း AP 9ရက်နေ့ညပိုင်းကတည်းကထိုင်းစစ်တပ်တပ်ဖွဲ့ဝင်များဟာလက်နက်အပြည့်အစုံတပ်ဆင်ထားတဲ့60စီးနဲ့ကင်းလဲ့နေပြီးယနေ့တွင်လည်းထိုင်းမြန်မာအမှတ်တချစ်ကြီးရဲတရားအောင်မဲဆောက်ဖက်မှလုံခြုံရေးယူထားကြောင်းသိရှိရပါတယ်။မြောက်ဒီမျိုးရှိစစ်ကောင်စီရဲ့ခြေလင်တက်ရင်ခလာရ295မျိုးစောင့်တက်ကို AP 9ရက်နေ့ကစပြီးကရင်အမျိုးသားလွတ်မြောက်ရေးတပ်မတော် KNN နဲ့မဟာမိတ်ပူးပေါင်းတပ်တွေကဝင်ရောက်တိုက်ခိုက်ခဲ့ရာစစ်ကောင်စီကလည်းလေကြောင်းပစ်တိုက်ခိုက်ခဲ့ပြီးပောက်ကွဲတံများကိုမဲဆောက်ဖက်ချမ်းမှပင်ကြားနေရကြောင်းထိုင်းတရင်များတွင်ဖော်ပြထားပါတယ်။နေဆက်တစ်ချောက်လုံခြုံရေးတင်းကျပ်ထားတော့လေတိုက်ပွဲကြောင့်ထိုင်းမက်ချမ်းတို့တက်ရောက်မှုတစုံတရာမရှိပဲစစ်ကြည်ရေးတံတားကိုဖွင့်လှစ်ထားပြီးပုံမှန်အတိုင်းတွာလာနေကြောင်းလည်းတည်င်းရရှိပါရရှင်။နောက်ဆုံးတည်င်းရပုတ်အနေနဲ့စစ်ကောင်စီအင်အားနှဲထားတဲ့မြောက်ဒီမြို့ကိုစစ်မဲ့ဆောင်တတ်မှတ်ပြီးဆန္ဒပြပွဲပြုလုပ်သူများကိုတပ်ထောက်ခံသူတွေဦးဆောင်နေကြောင်းတည်င်းရရှိပါရ။ထိုင်းမြန်မာနယ်စပ်မြောက်ဒီမြို့ကိုတော်လှန်ရေးအင်အားစုတွေကပိတ်ဆို့ထားပြီးစစ်ရေးတင်းမာမှုတွေရှိတဲ့ချိန်ယမန်နေ့ကမြောက်ဒီမြို့မှာစစ်မဲ့ဆောင်တတ်မှတ်ပြီးဆန္ဒပြပွဲတစ်ခုပြုလုပ်ခဲ့တယ်လို့ပါဝင်ခဲ့သူတချို့နဲ့မြို့ခံတွေစီကသိရပါရ။
ไอ้ดิสนับยาวไปมาเสียงยาตาดีเลยป่าวันแค่ไปไหมกูสั่งดูริการอ๋อแต่เท่ากันดูริพี่เดลุเลยเช่นนี้กูตีเลยมีอะไรมีโอกาสจะโชกับพี่ว่าเลยแต่เท่ากันดูริกากูสั่งลูกจ้าละแต่แค่เราเสียงดีกูขอบีลูกจ้าละบ่เปล่าตัวเราเป็นมีนิวิลูยามันนี้ก็สนับยาวไปกูสั่งแค่ดูริกูตีเลยมีโอกาสจะอุปการพี่ว่าเลยเสียงเต็มมามุนเนี่ยที่กันเนี่ยที่ได้ไปพี่ตาริชีไปไหมสิ่งของสิ่งเช่นนี้อะไรสั่งแล้วถึงจะทำได้เลยมีอะไรมีมาสนับยาดูริกามีอะไรมีมาสิ่งพิจารณาลูลาเรจามจีตาทาร์เรวินัยนี่เนี่ยปอบอจินจินสนับยาเขจาราพิบาร์เรจังหายอุสุริบาร์เรลีกูมีกับลูเรเช่นนี้สโรมติเวนิมลาถ้าจะโนรุตีราพิจาราบะมหัศจรรย์เป็นลูลูบีมองแค่มีพยานิมาเลพยาแต่เกี่ยพี่นี่เรากูแต่เกี่ยพยานิราเวลีอาลงกูเปล่ารำหกูเนาะแต่ช่วงอุสังตุรีเทียเปล่าร้าลูอัฐบาพยาวริมยูแข่งกับเปล่าบาร์เอ็ดดิสันน่าทบไปมาโรก็กริมยูเนี่ยติงานยินามซาชิเร่พยาวริมยูอันนี้เป็นเช่นงานนี้เสียงลาตุรีเล่ป่าวเนรูติยาบาร์เอพยาวริเนี่ยก็กริจ้าพยาวริมยูอันนี้ก็ติงานยินามเฉยใส่เสกังสุดแต่อาลงติงไปแข่งยาละเช้ายาโจและเนี่ยชาลาลีพิเคบีเนาะพยาวริมามีสามตัวพิมถ้าเลยนี่ยาคนนั้นสั่งติงยันทุกตาจันบีสิ่งของสิ่งอันนี้ตัวจริงมั้ยยังคู่รู้ตั้งสมบูรณ์ปอบเอาหลายอะไรไปไปเลยแล้วดูอันนั้นเองมีน้องเกย์ยืนในตัวสิ่งของสิ่งก็ยังได้รับอู้ดีใจใจได้รับเราสิ่งนี้เขาเรียกเกย์ยืนในตัวงาพูนอจีชูกาเลยและชิมาโร่เขียนอยู่แล้วกันเกย์ยืนอยู่ตลอดมีอะไรตั้งรู้เขียนนั่นเองสิ่งสิ่งชูกูยังใช้เสียชูกูตั้งสูตรเฉยไปปูเขว่าดีมันนี่ก็สนับยาไปมาโร่สนับยาดูริกาสับปีเสียมีเล่ไม่ชีโร่เลยด้วยมีอะไรมีอาเซมเมซงตั้มมาไปยิ่งก็กรณีนั้นชาติผู้เชี่ยวไม่เป็นเลยดูข้าเดรีสุบังนิทานยามมีอะไรมีอาเซมเมพี่ยิ่งสับปีดูข้าเดมยามน้าสงคโลงยามมีอะไรมีกูฉันทับปีสาเรสาตาบาปีนั่งดีกันกามีอะไรมีอาเมติยากว่าพอลงกันมาสนาทบกเขจาราพิบาร์เลยกูรู้ก็กรณีการนี้ล่าช้ำจาราบะที่มาได้บวชทำไม่พิเศษเนี่ยทบวะกูรู้มาปีเสียนี่อะไรไม่ใช่หรอไม่ทราบไปตัววูกาเลยมุ่ยจีมันจะนายวุลีไอ้เราจะมุ่งตั้งสุราบาลุสนาทบบวยมาป่าวเนี่ยมีอะไรก็กรีบยกันเสบียงปีตุตอุบาพยาวาเลยไอ้ที่สนาพยาวไปลูกเขยฉันไม่ได้กับมีอะไรมีบ้างมาตะคุเรจันชินีเลยสกังสีเชลินเตย์ข้าเลยอันนี้คนนั้นสั่งอากูตอนนี้ไม่ปูปังอพยริกาสาดินได้แค่แค่บีสกังสีไปกันเลยลีจามเล่นจีบจิกุรีต้องพูดได้แค่แค่ว่าเลยเอพิลาเซย์นี่มาโรแมวริมยูตัวไว้แต่ป่วยริบุโมเพียงแทนเอพิสกังสิกาเลแต่เอ็นอายาจีเซลูพีเต็นเฮลูที่ท่าแขนนี้อาบเยาว์เลยที่โลเชนี่จ้าแมวริมยูนี่ทายดูที่โชเน่งูจีตันนายเนมิตาสุริกาทายนายเงี้ยไม่ชอบพักกูเอ็มเอ็ดเจ็ดจีเอ็ดท่าการนี้ตั้งเส้นวันยาวตั้งสองปุริชินีจ้าว่าเลยมีเรื่องมาไม่ชิโร่รำพบบ้าวเอ็มยังยิ่งเจนนี่ละไม่ชอบกูทัดเดตุริเลมันเนวูกูหันเอกูเวชาวนิจาราบอลูมีคนตัวอุบาพยาวาเร่เลสิมาก็กรีมยูเนติงานนี่นังดูกาตีด้าแข่งหาทางจอลาวมีอะไรมีบ่ชีพอหนอจีจามเนสซาเตนจามนี่มาเสบีชาวนิจาราลูดเทียนยาชีวาเรชิน